နိုင်တရားဆရာအောင်တရားနှလုံးသွင်းချက်တရားပဲအာယုံပြုချယနေ့သာသနာတော်နဲ့2569ခုနှစ်မြန်မာတို့ရဲ့ဝါဟကောစာတက်ကြတဲ့1385ခုနှစ်ကဆုံလာပြည့်ကျော်12ရက်နေ့ခရစ်နှစ် 2023 ခုနှစ်မေလ15ရက်တနင်္လာနေ့ရှမ်းပြည်နယ်မြောက်ပိုင်းကျောင်းမဲမြို့လွယ်ခွန်တောင်တီဟိုပရိယတ်တိစာတန်တိုက်ကြီးအတွင်း၌ဤကျောင်းတိုက်ကြီးဦးစီးပရဏနာယကဆရာတော်ဖရာကြီးနှင့်ဤကြောင့်၌ဒါအတွင်သတင်းသုံးစံပြောမှုလေတော်မူချလျက်ပရိယပတိပသာသနာတာဝန်နှပြတို့ကိုကြိုးစားမရပွားများအထုတော်မူကြသည်တန်ဃာတော်အရှင်မြတ်တို့ဤဘုံရိပ်ကံရိပ်မေတ္တာရိပ်ဩဝါဒရိပ်တို့ကိုခံယူပြီးမြို့မီမြို့ပရမေယပရွာအမိရွာအဖနာယကလူချင်းမဲအပေါင်းတို့အားဥထိတ်တာပန်းစင်လျက်စွန်တကားစွန်အမအလူတကားအလူအမအကြောင်းတကားအကြောင်းအမဖေရတကားဖေရအမဓမ္မဒါနကုသိုလ်ရှင်အသည်တေတို့ဤပစ္စယနုကဟကိုခံယူကဝေယဝဆလူငယ်မောင်မဲအပေါင်းတို့ဤလောအားဒါနကိုခံယူလျက်ကြောင်းမဲမြို့နယ်လုံးဆိုင်ရာသင်္ဃဩဝါဒခံဓမ္မရန်တိမောဂဝိပသနာတရားစင်နှင့်လုံလန်းစဉ်ပြန်ပွားရေးသာသနာနုကဟပင်မဝေယဝဆအတင်းကြီးမှနှစ်စင်မပြချင်းမှုချင်းပပြုလို့အပ်သောအချိန်20မြောက်ဓမ္မရန်တိမောဂဝိပသနာ10ရက်အတိတ်ထံအလုတ်တင်အလုတ်ပင်အထုတရားစခန်းပွဲကြီးဤ9ရက်မြောက်သောနေ့ဤ9ရက်မြောက်သောနေ့အပေါ်ဤနနပိုင်း7နိုင်မှ9နိုင်အချိန်တိဟောကြားအပ်သောနိဒာနဝကသံယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနှင့်သစ္စာသံယုတ်ပါဠိတော်ခန္ဓာဝကသံယုတ်ပါဠိတော်နှင့်ဓမ္မသင်္ကနိပါဠိတော်ဝိသုဒ္ဓိမေအထက်ကရာနဲ့မဟာတိကမဟာတတိပဌံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိပြပဋိစ္စသမုပ္ပသင်္ဍန်တရားတော်ဤသင်္ဍန်တရားတော်ကြီးကိုမဟောကြားသိမနာကြားကြသိမိတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကတထာသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကိုအာယုံပြုပြီးတော့နမောတန္တသုံးချင်းဖြင့်ညီညာဖျားဖျားကရောလိုက်ကြပါအောင်ဆိုနမောတန္တဘဂဝါတော်ရနာတပါရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကြကျေးဇူးတော်အရှင်အရဟန္တတဆုဖြစ်တော်မူသောမောဂုတ်ဆရာတော်ဘုရားကြည်ညံတော်ကိုဥထိတ်မှထားပြီးဟောကြနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးရေတာတိကုံပူဇော်တော်မူခဲ့သည့်မူလနှပြအစလာသည့်ပရိသသမုပ္ပလင်္ကာနှင့်အဝိဇ္ဇာနှင့်တဏအရင်ကအစလာသည့်ပရိသသမုပ္ပလင်္ကာတို့ကိုညီညာဖျားဖျာ
Yoba buzo bi teya we salai jaya om mula. ญาติတော်อิริยาบถเนี่ยสิทธิ์ชันดาดุโลทายปิศีลน้อมญาพุทธะฮ้อจาเรามุขะติเมตตาธรรมเทศนาญาโกนาแลนานัยจะบาสิ Meda ati ta meda wana napsi siu swa meda pola apare tu a londo ame ba nyiko mana ma swira miro nya na shide kudo kaumu longa yajo yajo tanju pijo ame yo ba ta ta na ajo sura Kamu longa a longu sana indamia, josa meyo kwamia atau jare sura, palo chenlo vale, neiman lo chenlo, ara neiman lo chenlo subirama, takudo kamu miyoso lo jare teni, agulo kana nyaya teya wipmatana teya. Desa daya rigu naja mata bi wamiya atau jare sura lebe ta babi cilu lelu meye ria picilu babi cilu le tani biyoye toda ban ti cilu pobya babi lu toda ban ti cilu ra lelu meye ape liba ga api dai lu miau cilu po Bega, ero ape liba ga api dai lo miau cilu, tiba ga tibi, ngeye tre sampe da atu dage sura ape lebo piama cha cintolo, kagulo tesa dea kana nyau dea wibata na dea rego, chusa meyo kwamia atoda, ero yogi do tekele mimi iye jedai. Pertama nipan sudah, siapa esok biar nipan gula mian mau pujin ne, toda ban le dijin ne, abe liba kali be, secha lecha abida, lomiau cinde, toda ban le dijin ne, soye
bedu nana piyame. Oh, bajamnya di dedi piyuk tiari go. Hobi niya bale merong sura. Dedi sura ga metta puta. Dedi sura bale le. Ayo, yogi dogo menega pomo chimbia gede. Ati nyane piyame dedi ga penemiura le. Tomio. อปวัญญาณเนี่ยဖြောရမဲ့ဒိဋ္ဌိ၃မျိုးအဲ့တော့အတိညာနဲ့ဖြောရမဲ့ဒိဋ္ဌိ၃မျိုးကဘာတွေလဲအကရိယာဒိဋ္ဌိနာတိကဒိဋ္ဌိအာဟေတုကဒိဋ္ဌိမြမလူပြန်လိုက်ရင်အကြောင်းပေတဲ့ဝါရာအကျိုးပေတဲ့ဝါရာအကျောင်းအကျိုး၂မျိုးလုံးကိုပေတဲ့ဝါရာ ဟုတ်ပြီနော်ဒါအတိညာနဲ့ဖြုတ်ရမယ်ဒိဋ္ဌိ၃မျိုးကဘာလဲဆိုရင်တက္ကာယဒိဋ္ဌိတာတ္တဒိဋ္ဌိဩစေဒဒိဋ္ဌိအဲ့တော့အတိညာနဲ့ဖြုတ်ရမယ်ဆိုတော့ဘာကိုတိပြီးဖြုတ်ရမှာလဲလို့မေးရင်အကြောင်းအကျိုးကိုတိပြီးဖြုတ်ရမှာဟောအကြောင်းအကျိုးကိုစင်ချင်နိုင်မှာ အကျောင်းအကျိုးကိုလက်ခံမှာအကျောင်းအကျိုးကိုမှန်မှန်ကန်ကန်စင်ချင်းသုံးသပ်နိုင်တဲ့ဉာဏ်ရည်ဉာဏ်သွေးတွေရှိမှအရာရာကိုအကျောင်းတမကြောင့်အကျိုးတမဖြစ်တယ်လို့ပိုင်းပိုင်းနိုင်နိုင်ဆုံးမြတ်ချက်ချနိုင်မှဒီဒိဋ္ဌိ၃မျိုးစင်ကြယ်နိုင်မှာဖြစ်ပါတယ်အဲ့တော့ဒီဒိဋ္ဌိ၃မျိုးဖြစ်တဲ့ อกริยะดิฏฐิณัตติกะดิฏฐิอะเหตุกะดิฏฐิอาจารย์เป็นวาระอจุเป็นวาระอาจารย์อจุ2မျိုးလုံးကိုပယ်တယ်ဝါဒအဲ့တော့ဒီဒိဋ္ဌိ3မျိုးလုံးကိုပေါင်းပြီးခေါ်တာကတော့နိယတ္တမိစ္ဆာဒိဋ္ဌိတဲ့ဘာဒိဋ္ဌိတဲ့လဲနိယတ္တမိစ္ဆာဒိဋ္ဌိဒါနိယတ္တမိစ္ဆာဒိဋ္ဌိနောက်ဒိဋ္ဌိ3မျိုးတက္ကာယဒိဋ္ဌိသတ္တရဒိဋ္ဌိဩစေတဒိဋ္ဌိ အဲ့တော့ရှေးတိတိ၃မျိုးကပရိစ္ဆတ်သမုပ္ပါဒ်ဆိုတာအကြောင်းအကျိုးကိုပိုင်းပိုင်းနိုင်နိုင်စင်ချင်သုံးသပ်နိုင်ရင်ဒီဒိဋ္ဌိ၃မျိုးကစင်တယ်ဗျအဲ့နောက်ဒိဋ္ဌိ၃မျိုးကတော့ဖြစ်ပျက်ကိုပိုင်းပိုင်းနိုင်နိုင်မြင်ရင်နောက်ဒိဋ္ဌိ၃မျိုးစင်တယ်ဗျဟုတ်မလားဟိဒါကြောင့်အတိညာနဲ့ဖြူရမယ်ဆိုတာအကြောင်းအကျိုးကိုပိုင်းပိုင်းနိုင်နိုင်တည်တဲ့အတိညာဟုတ်ပြီနော် အပွားဉာဏ်နဲ့ဖြူရမယ်ဆိုဖြစ်ပျက်ကိုပိုင်းပိုင်းနိုင်နိုင်မြင်တဲ့ဝိပဿနာဉာဏ်ဟုတ်ပြီနော်ဒါကြောင့်အတိဉာဏ်နဲ့ဖြူရမယ်ဒိဋ္ဌိက၃မျိုးအပွားဉာဏ်နဲ့ဖြူရမယ်ဒိဋ္ဌိက၃မျိုးကောင်းပါပြီအဲ့တော့ဒီဒိဋ္ဌိ၂မျိုးရဲ့အာနိသင်ဟာဘယ်လိုရှိသလဲဖះလို့မင်းလို့ရှင်ရှေ့နိယတ္တမိစ္ဆာဒိဋ္ဌိဆိုတဲ့ဒီဒိဋ္ဌိ၃မျိုးဟာ ตัวทุกขติโกแลกั้นกั่วมั้ยนิพพานโกแลกั้นกั่วมั้ยติจําแม่เนาะชื่อนิยตมิสสาทิฏฐิ3မျိုးดีทุกขติโกแลกั้นกั่วมั้ยนิพพานโกแลกั้นกั่วมั้ยดิดิ3မျိုးตะမျိုးမျိုးเนี่ยตีไก่อย่าต้องอยู่อ่ะต้องสกะลงเนี่ยยกๆอึ้งซุงน้าแลอ่องเปาะปะยายิ ယောဂရုအိမ်မှာဓာတ်ဆွဲနှတ်ဆွဲကြက်ဆွဲအုံဆွဲငပြောဆွဲဟုတ်လားဟဲ့အဲ့ဒါတွေဆွဲထားတယ်ဆိုတာဘာကြောင့်လဲဆိုတော့ဥကိုကြီးကျော်ကမာလိမယ်မနလိကမာလိမယ်ဘိုးတော်ကမာလိမယ်ဘွားတော်ကမာလိမယ်အမှန်တော့ဣတရနေမာနာဒိဋ္ဌိပါဣတရနေမာနာဒိဋ္ဌိဆိုဖန်ဆင်းရှင်ဝါဒဘိုးဘုံအောင်ကပဲဖန်ဆင်းပြီးတော့မာလူဘုံမင်းကောင်ကပဲဖန်ဆင်းပြီးတော့မာလူလို့ ရကန်းစင်အောင်ကပဲဖန်ဆင်းပြီးတော့မာလူလို့ကွာရင်ကပဲဖန်ဆင်းပြီးတော့မာလူလို့ကုတီဘွားကပဲဖန်ဆင်းပြီးမာလူလို့လက်ချမိစိုင်းမှာဟာရိကရှနာကြောင့်ပဲအောင်မြင်တိုးတက်ကြီးဘွားနေတာလို့ဟိုသုံးဆယ်ခုနှစ်မင်းနေကြောင့်ပဲအောင်မြင်တိုးတက်ကြီးဘွားနေတာလို့စသည်အဖြင့်မိမိရဲ့အောင်မြင်ခြင်းအကြောင်းတရားဖြစ်တဲ့ကံဉာဏ်ဝရိယဆိုအကြောင်းတရားအမှန်သုံးပါးကိုပယ်လိုက်တာအကြောင်းမှန်မဟုတ်တဲ့ ปกุยอากุหมู่ดิปกุยอสวยอลันดิปกุยยงจีจิตดิอสวยอ่องปี้ได้อาการจ้ะတော့มาအဲ့ဒီမှာပဲဟိုဘုံဘုံအောင်ကြောင့်ဘုံမင်းကောင်ကြောင့်ကွာရင်ကြောင့်ဥတီဘွားကြောင့်လက်ချမီးကြောင့်
ไซมามาจองตรงสักคนนึงเจ้าอ่านี่ล่ะหมูไก่อะไรอิหม่ามดีดัชวันนั้นส่วนองค์สังเกตุสุดที่ยาวล่ะละอชีกันอาบินบาลเลยส่วนอจองกูเป็นไรเดออากริยาเด็ดที่อะไรเด็ดที่กันนี่เรามาพิจิตรล่างเงี้ยเนี่ยอจองมันกูเป็นบิดามาอจองมันมาหัวเด็กปกุยยงจีเจตันนี่พันเซนเซนตะโกเซนนี่กู Aku yang jire, itra neymana dedi. Oh, acang mangu pebi do, acang mang mau dau aku lah. Pido kuga muli mama bi. Mesa tengkapa mesa kosra. Atui kom maya lai dana, acang si elo kain kuga mu yang cimuri alam bapet awe le, maya bi. Mesa tengkapa mesa kosra lu korea. Ano, dasuen nasuen jasuen ni dia pokumia. Payah dega pipi, cang dega pipi, han dega pipi, ting dega pipi, ba dega pipi dia. Na ongtan nanya tien, bawa dua. Niat tambe sadidi, dididi ka tukti gule kangkum me, nih bangule kangkum me. Ong di ka apa suai cara mau. Ngapiyodiga abai suai chara mabu. Manaliga abai suai chara mabu. Kojijoga abai suai chara mabu. Wenega dedhiga suai chara. Duga suai chara. Yogiru wenega dedhiga suai chara. Ngapiyodi wule kongwa dide. Ongdi wule kongwa dide. Amuiran piyaunai wule kongwa dide. Yato le tuhiya dide. Tanakhayi le peya dide. Paundo le saya dide. Kenale piyah dide, tirol le apa yang caya ume? Sume ya, sume. Kuku ya jun naya lah. Senza apa ya? Taja, pudus ya, madat deh, tabawat deh asih deh. Tuto, madem masih uro lure ya. Tadi pshete suha. Khanda weza pato sate nyadeko ayo nito. Dong meito prado goto dedi tanani atada. Dong meito. Apa untuk malu dedi pshete jala. Padu teyau ma yogi do muela gara. Kujo manali pebi muela gara. Yom si ubya. Oni ngabiyodi puipa ibida muela gara. Si ubya. Si lahi. Si ubya. Amin yau bisure kajaro dagro nagro cagro ina pao. Mau dan mesa diri ina pao bila mesa diri pisa kong nariya. Siwa siin la. Ii me kong sui kong chok kong tete lo. Me sui chong ne kong cha toa tete. Apang te ha te iye ji. Rajamalum ya suabya ka. Ate wana sa bhala na pandita ne sa te wana puza sa puza niya na. Pangde Asyendari putra diw to Takang yirna mekang sui kang Pangde midek dwe Adetaya ngane sire Mesa deti mikini Ametari pungni maiha Taji orang da Asyendari putra Pertik nipa sangani zesema Hoca pide Kanda nyayau deti piyau Perisat bapa dia tersa tayari unaca mata bi pipi yang mungsung dedi peta pitora wanti kuenya. Abe lima ngalumnya kuenya doale. Kaya, kami kongsi kongsi udo tulang kongu pangtim mide kacanho. Jesus miao la miao la. Tapi riba temati. Di napa piyo. Mata dia. Turun kau ni pounting ya lu, jadi tu mohon bawaan. Yes. Turun pounting tu. Dan yes. Siapa? Mesui amari, kuna ayusa amari, mesa detiri. Aku tu saya cimare bukuri. Ani lu saya sana. Bukuri ko,
ลุไม้ติโกป้องเต็มมีมาลุไม้สุดายกิโรกาตั้มมาพยามาลุไม้ลุทินทาราอีตั้มลุพยาลุเล่นลุญาลุกอกลุจิลุเอ้อดากะแลลุไม้ตะเบียวเมษาดิบิอายุวินะมาเก้ยมีดอมาอะไรกูปวามยาบิดอมาพยาฉินะแลอะไรลุไม้ตะเบียวเว้ยเนี่ยชิมะชินล่ะอาลุตะบ้องป่องเยล่ะไอ้เนาะดิดัสวนน่ะสวยจัดสวนน่ะตีเน บาดกาติติตั้วอเปเลบ่แม่ရှင်เนาะอากริยาติติโหก้าวดาลุแลก้าวจุบ่ไปบ่กว่าบ่ก้าวดาลุแลบ่ก้าวจุบ่ไปบ่กว่าเมนแม่ๆสิบ่าน้อบ่ซอโกแลเมียดาบ่กว่าละกาพุ่นนี่ดิกาบาดายิอย่างปะพี่ดอมาโหนับปีนั้นเหี่ยวไล 2 ละกาชอบโตติมะนับปีกูแลเมียดาหมูติมะงเยกูแลตุยดาหมูไอ้ต่ออีบัวอีกูเว้ยเด้ตัวก็รอเด้ชีบัวแลไม่ชีวนับบัวแลไม่ชีวอาจารย์แลไม่ชีวกูแลไม่ชีวดีบัวกูตุลุละนับบัวมากูตุคันซ่ามั้ยซากูแลไม่เมียไม่ยอมเด้ดีบัวอากูตุลุละนับบัวอากูตุอโจเปคันย่ะมั้ยงเยกะจ่ะมั้ย မြုံဟောနောက်ဘဝဆိုတာမရှိဘူးအကြောင်းလဲမရှိအကျိုးလဲဒီအကျိုးပေးမှန်တမကောင်းတာလို့လဲကောင်းချိုးမခံစားရဘူးမကောင်းတာလို့လဲမကောင်းချိုးမခံစားရဘူးဘာဖြစ်လို့နောက်ဘဝမရှိဘူးလို့ယူလိုက်တာနတ္တိကဒိဋ္ဌိဘာဒိဋ္ဌိနတ္တိကဒိဋ္ဌိယနေ့ခေတ်လူငယ်တွေမှာအဲ့ဒီအတွေးတွေ အဲ့ဒီမက်ဆက်တယ်အဲ့ဒီမက်ဆက်တယ်ဟမ်ထဲတယ်လူကလည်းထဲတယ်မိစ္ဆာဒိဋ္ဌိတွေကဟမ်ဘုန်းကြီးတို့ဗုဒ္ဓဘာသာဘုန်းကြီးတွေပါပဲဗျာမိုးပြာဂိုင်းဥညာနာတို့ဥဆောင်တာတဲ့ဂိုင်းဘုံမမှတ်မိတဲ့1996ခုနှစ်သူတို့တွေ နိုင်ငံထဲမှာဟိုနေရာဟောဒီနေရာဟောဘုံကြီးအပြာဝကြီးတွေနဲ့လीမိုးပြာခိုင်မိုးပြာခိုင်နောက်တော့ဘုံကြီးမမေ့လာတယ်2005ခုနှစ်2006လောက်မှာဘုံကြီးတို့ဒီတောင်ကြီးအောင်ပန်းကလောစတဲ့အဲ့ဘက်တကြောပေါ့ဗျာဘုံကြီးတို့ဆက်ပြီးတောင်မမြောက်ပန်းကချင်ပြည်နယ်ချင်းပြည်နယ်စတဲ့တနင်္ဂနွေလောက်ဘုံကြီးတို့လှည့်ဟောနေခြင်းမှာနှစ်ထောင်လေးနှစ်ထောင်ငါးလောက်ပဲခြင်းမှာအဲ့မှာတန်ငါဝင်းနေဆရာကနေ
ไม่ใช่อจุแล้วไม่ใช่กุตุลุแล้วกุตุอจุไปเมียอ๋อพญาสุนน่ะเต็นน่ะจั่วซาอ๋อพญาตอดเลยจั่วตับผู้อ๋อไอ้หลุบิดากะพญาบ้านอุตระแล้วจั่วไตพญามีโตจั่วลำยะไอ้หลุบิดาเปียนูก้าวน่ะหลุแล้วก้าวจุไม่บ่าวกว่าไม่ก้าวน่ะหลุแล้วไม่ก้าวจุไม่บ่าวกว่าสุรปุตุเซียนเปีย ปุถุชนสรว่าปะปะตะมังรมติมะเนาะไม่ก้าวหมุมาเป็นผู้เหลียวราเปียปุถุชนตะว่าก้าวหน่าตะตอกก็ปิ้วถองอยู่ว่าล่ะฮอดล่ะเฮ้ยมีมาปอกแต่เม็ดชิ้นตุตุดองมาอลีจาปอกแต่เม็ดเม็ดย้ายบ่เม็ดย้ายสรว่าติตันปิ้วท่าล่ะแล้วหมอบุมะเน้ก็ชิ้นเนี่ยแหละลูทาอจุปิ้วแอซิดดัตตี บูดาตี้ไฮโดรเจนนี่ก็ซ้วยสุบมาเลยสุดะเนี่ยตีจ้ะเนาะติตันกูยูยูยะยะปิ้วอยู่อ่ะเนี่ยเข้าล่ะดิคือนี่อลาไซต์นี่จ้ะเนี่ยตีสุดากะไอ้ตัตติดิရှိတယ်အပူတွေကိုဆွဲဆုပ်တယ်ไฮโดรเจนလေတို့လေကြာအန်းစားနေဆွဲဆုပ်တယ်သူကအဲ့လိုမျိုးတွေသူ့ရဲ့တัตติတွေကစိတ်ဆိုတဲ့တဘာဝຢາတိဥဒုကိုထောက်ပံ့ဖြစ်စေတယ်အဲ့ဒီထောက်ပံ့ဖြစ်စေတဲ့အရာတွေကြာတော့ တော့ကိုပြုတ်อยู่อ่ะเลยกูขันธ์นั้นกูไปเปลี่ยนจริงนี่ไม่ไปย่อมมาหมั่นญ์ธรรมอติอวิปัสสนาญาณอาริจ้ะတော့วูจูซาไล่อ่ะจูซาไล่อ่ะจูซาไล่อ่ะมหุเตละเตะโหลฉีเตะโหลหนัดฉีโหลฮะมะเซนโหลชุยโหลดาจ้ะเอาเลยถั่วไล่ดานี่ดันเยชูไปเนี่ยเอเลชูปูเลชู
เมนาเตตวาไตอมิมิปิเนียล่ะหอยล่ะเฮ้ยเส้นซาโลกะเยนิยามะเอ้อก้าวหน่าเนี่ยไม่ก้าวหน่าพระญาติก็เมียล่ะอะล่ะเวไอ้ดีขณะกูจี้ก็เลยยกฤดูก้าวจุเนี่ยไม่ก้าวจุพระญาติเนี่ยเนี่ยทุกเสสุเสียขะอตมจาติสสะอมันเนี่ยดีขณะกูจี้อ่ะเสสุเสียอตมจาดาอมัน ถ้าปัญญาရှိเนี่ยอตุ้ยเนี่ยอยู่มั้ยสวยไอ้ดิขันธ์กูโอ้ตะเกะสะสุเสียบาล่ะตะเกะอนิจจาราไม่ใช่บาล่ะตะเกะอตุ้ยไม่จาราบาล่ะขันธ์กูเนี่ยเบธรรมาลีปอล่ะปอล่ะโอ้นิสสะเปลี่ยนมีนิสสะเปลี่ยนมีลูกตาสมเนี่ยจะชาจีไล่เห็นขันธ์กูเนี่ยก็อตุ้ยไม่จาได้อย่าวุฒุฤาอถอกอปันกูผิดตัวมั้ยต้งตัดเย็นสีไม่ต้งตัดเย็นเบ พระอริยะตรัสว่าดิขันธากูจี้กูจี้ပြီးတော့ခန္ဓာကိုကိုကြက်ကြက်နန်းနာအတုံးချသွားတဲ့အတွက်ခန္ဓာကဖြစ်ပြရှုရညာငါမဲဒီခန္ဓာကနှိစ္စနေတော့အိုးနှိစ္စပြန်ပြီးတော့တိလိုက်တဲ့ညာငါမဲအဲ့တော့ပုရိမာပုရိမာအဗျာကတဓမ္မနှိစ္စနေတဲ့တရားတွေပစ္စည်းမန္တပစ္စည်းမန္တကုတလနန္ဓမ္မနာမကုတုခန္ဓာကကျင်နေပြပြီးကျင်နေတဲ့သဘောလေးကအဗျာကတ နှိစ္စပြန်ပြီးတော့ဆုံးပြလိုက်တာကကုသိုလ်မဲ့ကုသိုလ်ခန္ဓာကိုမိပြီးတော့မကုသိုလ်မရဘူးလားရပါတယ်ဗျာဟမ်ဒါကဒီခန္ဓာကိုမိပြီးတော့မှခန္ဓာပေါ်ညာရောက်တော့နိဗ္ဗာန်ကိုမျက်မှောက်ပြချတယ်ပညာရှိလိုင်းတခါလူမိုက်လမ်းကတော့ခန္ဓာကိုမိပြီးတော့မှဘာတွေပြတော့တဏ္ဏမာနဒိဋ္ဌိတွေဖြစ်ကြတယ်ဒီခန္ဓာကိုကြည့်ပြီးတော့မှငါငါဒီခန္ဓာကိုကြည့်တော့ငါမှငါလို့ယူလိုက်တာကဒိဋ္ဌိ
tena mana didi ngaku ngah ngau sa ngaku ngaku ngalok kaya mau tena ngah lamati ne mana ngau sa didi di kanago mibi lumai di ma tena mana didi pide pinyasi turakau nega di kanago mibi ramma wibatnanya menyang punya niare sena Aku pemudi dah be. Di kan aku mewah dua tena mana dedi di tolong malah. Di kan aku mewah mana nyamponya ni banyak orang malah. Dah be. Hari ni aku alulai mana luma emak kuah barah be. Senlah. Boleh saya sejati usaha yucho bebek kono. Ada bahan buku ada dia. Lagi ada ni ada cemerlang cemerlang ada tak bahan buku kong teh kong tahu ya ma. Kala lumai ne lulai ma kwa cha dikana go mi bi do tanna mana didi phit ni lumai dikana go mi bi do ma tila tamari pinya ne phit pye me kai te nyan ni ya yin pinya shi lulai ma shin ho shin la lumai ne bala ne pandita sa pinya shi ta jo adewana sa bala nan pandita ne sa dewana puja sa puja ni yan la Ini dah jangan tercuk. Semua lembu sih, nampak lembu sih. Aiy, unyian naro. No, kongpan kah, tangja. Udah lu ni guna pihon lu labi lu cara. Lain bawa malah terus ya wara di kapi yang pihanci. Jin lede time itu. Jin lede lumeri itu. Badan masih, tadana masih, yang cemu masih, tadami wataya bama mati. Loka niti piak sah niti loka ini. Siapa saja, jin lese ya kau ni, yogi do, eh, nati ka deti, eno macam ni lah le, ami soga, apa soga, saya soga, Yesus kan Yesus dah sama tinggal, kemo ni saya bapa mana tu nama le dong, kun dalam tu aje jepe matu nai lo, tuar aje matu ni ye, jangan dulu sesam itu mah, kima soga ya mah, wemeli le lokai, siapa saja. Kalau di aku duku, kaya gang wasi gang menokan tau malu ne ye ye ji, pasang lu ye ni cara le me ye nati kati ti, si boleh mesi, na boleh mesi, kau dah lulu le kau jo makan saya bu, kau dah lulu le kau jo makan saya bu lu julai te nati kati ti, eri dedi si ni deh pogo mio te ye.
Nabi ya lo ho le phong ni pe twa. Shin la. Akriya deti tan lan yin ne da au na au jat au tan lan yin ne te. Ai te de pogo nabi ya lo ho le phong ni pe twa. Twa ya ma la. Ma twa nai mu to ro ma lou ne. Twa nai mu. Pa ne kwe. Tu ro le le kaung te aung le. Te ya le ho ba le de. Asa le ju de bya te ya le pe de bya. ဒီကြားလေးကအပယ်လဲကြရအောင်မယ်ဆိုအချမ်းမခံနိုင်ဘူးခဲ့သူတိုက်ကြိုက်မကြိုက်ကြိုက်ဒီဒိဋ္ဌိပြုတ်တရားတွေဟောလို့မကြည်ညိုနိုင်ဘူးတော့မကြည်ညိုရင်မကြည်ညိုရင်မရှိမယ်ကိုတရားဟောရမှာပဲဟုတ်လားဟဲ့ရောဂီတို့ကြည်ညိုတာမကြည်ညိုတာအဓိကမကြဘူးအမှန်မြင်ဖို့အရေးကြီးတယ်မှန်ပါဗျာအကြည်ညိုခံဟောရမှာလားအမြင်မှန်ရအောင်ဟောရမှာလားမြင်မှန်ရအောင်ဟောရမှာအားလုံးတို့ပေါ့လားဟဲ့ အဲ့တော့လူစုကတော့ပုစွေတဘာဝကိုယ်နဲ့တဘာဝတိုက်ဆိုင်ရန်သူလို့ဆက်ဆံတတ်တာတွေရမှာပဲ။သဘောပေါက်မလားဟဲ့။ခဲတကြောင်မလို့နေရတာမိစ္ဆာဒိဋ္ဌိ။အကရိယဒိဋ္ဌိ။ဟွန်း။နတ္တိကဒိဋ္ဌိ။တခါအကြောင်းလည်းမရှိအကျိုးလည်းမရှိ။ဟော။အာဟိတုကဒိဋ္ဌိ။ဒီဒိဋ္ဌိသုံးမျိုးဝင်နေရှိနေလို့ကတော့အဲ့ဒီပုဂ္ဂိုလ်ဘယ်လိုလုပ်သွားပြီးတော့မှယဉ်ကျေးမှာလဲ။သိမ့်မွင့်မှာလ
tukuti ko le kan kwa me, naibang ko le kan kwa me. Hobi no? Hari naga, takaya dedi, tatara dedi, oksira dedi, tom yuga. Tukra, naibang ko ta kan kwa ta, tukuti ko do makan kwa. Naibang ko do, tukuti ko do. Hukta pa ta jamlu, jama bima, pudusin jama di sida po. Nabi malah putusin natari sih gak po. Aku yang itu mulai lagi kan, jangan lupa lukan, tuh di kanan ya Allah. Kau mulai lagi Arya pihna mulai lah, putusin pihna mulai lah. Ah putusin pihna mulai esra, wena mah jadi api dah pelulu lah, mah pelulu lah he. Kau mulai lagi bahasa lana mulai lah le. Jadi dalan mulai lah. Sena. Ano di jadi ha, tak kaya tak tera usra jadi tomuah. Jogdo lunat dia masuk dah tuk digu kang kuat lah. Makang kuat logo luka na jani dapo. Sen lah. Ha putusin na tarik putusin dia mari sini dapo. Sen no. Kata amelo. Now dedi tomyo ga. Tuga tuk digu dom makang kuat. Nai bangu dom kang kuat. Si dedi niata mesa dedi tomyo ga do. Tuk digu le kang kuat me. Nai bangu le kang kuat. Sensa, sensa, di enam yo, bea bujau sih akau no. Eh siya, siya, siya. Ni ada mesa dedi po, ba dedi dong. Di ni ada mesa dedi apa bujau sih akau la. Si dedi ni, nau dedi, bea dedi bujau sih akau no. Hote, hote, hote. Ati nyana piwa me dedi ne, apu anyana piwa me dedi, be dedi ka pujao siya kao no. Kau da diya pujao siya kao na. Pamilu leso, tuha tukdi le kankwa me, naibangu le kankwa me. Di nao dedi tomyo ka, aga achaunjo nyilu miya, agulu tukdi bwa liya, siya kao tama kami kao pa kao na tui, hari dedi ka piung di de. Kudu ka lukwa ya di de. Dana di la tamara ka pwa nya kwa ya di de. Di tuha tukdi makankwa guli biya. Tiba ngah siang ni ada mesa dedi ka tukdi gula kangkung me nebang gula kangkung me lupa ya ke babi dan me ya labi do lupa ya umat daswat naswat caswat taswat demi daswat caswat newswe apa orang ini mau ada mesa dedi ini ha ni ada mesa na we babi dia ka hari ni ada mesa dedi tumbuh pelau cok siak kong le semua sabi hapio de oh ni Mi bahu pi mami dia bob ya. Pesan nan dia kan ni tak pada saja masuk. Pile ngaya cha bi no. Kan ngaya cha ba bi. Telung ngaya cha ba. Menat pian ma kaba pyet bi. Menat pian kaba pyet de so la ga. Ngaya mi de mi de u ni ngin wa de pyo la. Na khana khana khana. Ngaya mi ngaya o ngaya da khana le ngin wa la. A ri a chein ma Pensananya kan ini, culu lo ngeja barai pokoknya. Ani ngeja barai cuma dalam doa lah. Hobi no?
ตัวนี้ก็เลยฉันก็ลึดตัวไปเป็นสารนี้ก็เนาะลึดตัวไปอะไรอเมรุเอมาชื่อได้ดัสเวนดัสเวนองเวนกับโยเซอาจารย์จูกูเปิดอะไรได้ที่ดีฮัดดี้เนี่ยจะไม่สาดได้ที่ถ้าองตัลลันน่ะองตัลลันจะองตัลลันเนี่ยตีเนี่ยจะก็เนี่ยเนี่ยจะเนี่ยมันเนี่ยเพียงกระบะเปียดเลยคุณน่ะเปียดหรือว่าเงี้ยมีขนาดยิ่งว่าเลย กบ้าห้องเปียกปีเงี้ยกบ้าอัดเต็มมาตัวก็ช่วยขันละตัวช่วยขันละฮันดี้เป็นสารนั่นเรียกกันอ่ะลึกเนี่ยดำไม่สาดดีก็ช่วยขันเลยสวยปะเนี่ยขนาดใจลูกสวยอะไรมาจุลน้ำตาไหนเนาะเนาะองค์นั้นสวยไหนเนี่ยเงี้ยเปลี่ยนเลยสวยไหนเนี่ยใจตาลึกกูใจตากูลึกกูลึกตากูยามะ ทำไมเสียงดีไหมเอาไหมเนาะกูใจตากูลุกกูลุกตากูยามะทีลูกไปยาตัวลุงยาสวาบยากะฮอกเกอร์ลุกพมุนวับยามีเจ้าสัตว์ตาชี้ยินตายามะทำไมที่ดัชนีนั้นนั้นตีเหี้ยที่จูบยามะใจเหี้ยสลบตะกูลุกไปลีกูลุกละคุเมน่าอาลุนวอลาเย็นเย็นลุกไล่ปอบยา เส้นสาเป็นสารนั่นเรียกกันยิ่งงาว่าเท็จต้องเจ้าเสียกองตัวนะถ้าจะยศวัตตะตันสิวีอปัตตะอุดียาวียะเนี่ยมองยาสวะเปล่าเปลือกว่าลูกขนาดยากแก่ยากแก่จ้องจูบชิบแยกกูอแมนได้มันมีแม่เนี่ยนี่ตัวละยุตัวอันเตชิจิมาเข้าไปไหน แต่ยังเนี่ยองค์พระพิมพ์แม่ไก่บีอัตเตศิยาละฮะมีอัตโตอัตเตศิจิมาอาลุนทว่าไปแล้วแต่จังตาหาวัตตาดัตนาตัมบดายะแต่ยัดดูธรรมะสหิตาปุ่นดีแต่กายะเด็ดที่วิสิกสิเดนสัตติละบดังวาปิยะทัดที่เกิดสิสตุหามายิสาเวปามุตตาศิษย์สาบิธานันดีอับบากาตุง อิดามิตังกิรตนันปนิตาอิตินาทิสินาตุวะดีหอดุเจรนาตุมาแต่กายาเด็ดดีวิสิกิสาถ้ากัดที่เบจันนอกจากงาบาลติลักปตังวาปิยดัตติเกิงสิติลักปตะปรามาตติติเสียชันติติโยราติลักโกจินเตียปตะสันจินะปรามาตจินตุเนปลินนาสาจุเรจิ นักหนาปีเรื่อยๆฮัลโหลตรงกงสักยังงงมิลงเจ๊ยิบบุษอะไรเจ๊อืมอะไรอารมณ์ฮะตีลาบดาปรามาตาดีดีตีลาเนี่ยสั่งจินเนี่ยจินนี่ตมารีเนี่ยสั่งจินเนี่ยจีปีนยาเนี่ยสั่งจินเนี่ยจีนเปียเชื่อว่าเชื่อนะยามาลูชิชิมโยมาโยกิโรน่าเลมาหมดลูโยกิโรก็ดัชวันน่าจะจัดส่วนเอากรุงเทพโยนี่อะไร มันเปลี่ยนหน้ากูมาเลยยังกูรู้ชอบวิ่งหัวไหลยังยกิรุกุมิตรอาศัยลูกอมมุกประมาณไล่เมื่อยูนัสมิวซาไลเนี่ยฮัลโหลกูตระการตระการมาเรื่องกูพิศิลีบางกูเล็กขันยูได้เจสุสิมพิบายกันเนี่ยตุลุยูดาสวามติลุมาอยู่นี่เด็ดไม่สาดดีดีสินีบายกันเนี่ยเปลี่ยนมาเป็นนายมุสเซย์อุสัยอาจจะลามกูกันเนี่ยเปล่าช่องเนี่ยเปล่า สารีเต็นนาราลูเรมติลูโยดาสวามาเย็นเปลี่ยนเปี้ยบุสัตย์นับยาเชื่อเชื่อละสารีเต็นนาบิดามาตีบิดามาดการมาเรียโยดาสวามติลูมาเนี่ยดาโกเนี่ยลงสูงไม่บิดงานมาใส่ก็ไม่ต้องตัวเบจ้าจ้ากว่าลูกพี่ตาอะไรกรุณาเชื่อเสมอบุอะไรเมตตาเชื่อเสมอตัวบุอะไรกรุณาเมตตาสุราภาษาก็จะมาบาดิฉันมาบาดิพี่นี่น้องมาบิดบุ ตุลุมติลุยูดาสวามาเนี่ยใจใจไม่ใจใจชิชิมมมุอะไรไม่ทันเนี่ยเปลี่ยนไปพ่อบอกมาเลยน่าเลยองพี่อพี่อีพี่อะไรเนี่ยมาหรอแม่กันยิ่งจีชุดาอีสุยดาบาซีตุบาติตาสายาวาซาตัววาสัตตะกงเนี่ยเราพิสุงมาป้อแม่กันยิ่งจีจีเต็งเต็งมุมุชุดาดาหรอเสียมาป้อ พี่ยาวาสาชิบวยตัวสกาวพี่สุดามาบ่ไม่ได้เวลาที่กาจวนจียามาบ่ปองดินเสสัยมิงลาสียามาบ่
ဟုတ်တယ်မလားထဲအောင်စင်စားထဲအဖေတို့အမေတို့သူတော်ကောင်းတို့ဘုံညာပြောနေတယ်ဆိုတာမုန်းလို့လားချစ်လို့လားချစ်လို့ပြောနေတာဗျဟုတ်မလားအော်ဒီကားဓမ္မတွေဘုရားဘာသာလည်းဖြစ်ပါရဲ့ကနဲ့ဟင်ကိုမစားရမတောက်ရရတမရလေးတို့ចောင်းတယ်ចောင်းတယ်တင်ငန်းဆိုလည်းတင်ငန်းအတွက်ဟင်သာသနာကိုပစ္စည်းလေးပါနဲ့ထောက်ပါမယ်လူတန်းနေတဲ့တကားဓမ္မတွေဟုတ်လား တလောင်းတိသာသနာကိုပေးဆက်ခြင်းနှလုံးသားနဲ့လူသားနေတဲ့ပုဂ္ဂိုလ်တွေဟာအပယ်လေးပုံရောက်ရမယ်မျိုးစစ်ကြီးဝင်တတ်မှာအပင်းလို့စို့နေပါတာတိနေပါရဲ့ကနဲ့အဲ့ဒီမျိုးစစ်အပင်းကိုဖြုတ်မပေးနိုင်ဘူးဆိုရင်ရှုံးနေဗျာကိုကိုရလားဥဒ္ဒနနာကိုကိုရလားရှုံးနေဗျာလာကိုကိုပဲနေနဲ့ဒီပုံကြီးအကိုကမခံထိုက်ဘူးဗျာအကျုပ်ဘုန်းကြီးကိုဘုန်းကြီးအဲ့လိုခံယူထားတာ လောကကြီးအတွက်အလုတ်လုတ်မပေးနိုင်ရင်မင်းဟာသာသနာဝန်ထမ်းရှင်ယဟန်မဟုတ်ဘူးမင်းဟာသာသနာဝန်စီယဟန်ကြီးဖြစ်နေပြီကိုကိုမျက်နှာဆုံးမှလာတယ်ဘုံဘုံတို့ရဲ့တီကိုအရင်ဆရာတော်ဘုရားကြီးကအမြဲတမ်းဘုံဘုံတို့ကိုဆုံးမှလာတယ်အမြဲတမ်းဆုံးမှလာတယ်ဟာဒီဓမ္မယုံပေါ်မှာဘုံဘုံတို့အမြဲတမ်းအဆုံးမခံခဲ့ရတယ်နက်နက်ခင်းနိုင်နက်နက်ခင်းနိုင်ညတိုင်းညတိုင်းဩဝါဒပေးတာကျေးဇူး
ตัวบ่อยนะบุทธะบาตาก้องเตี่ยวผิดสิจินะเปียฮ้อล่ะดิลุเสียงงตมางตาธนากองเนี่ยตุ่ยพี่တော့มาเมษะเดดิอายุเนี่ยเตลุงเหยะจ้ะตัวอเปเล่มุหยอกตอมะซูตุ่ยจีบ่อแต่จังสิสสาปิฐานานิติวังกะเตดาอุนะอุเตอุตะไลนะเตงเหยะจ้ะเหยะวากะลุปิอะกะวิลุผิดเตบ่อลุผิดบิเฮ้บาริอโจไปมะเล ส่งอะเป็นกันยุติเมษาดิถิหึส่งมวยกระกะอายุโจริชุเตปุลิโอลิဖြစ်น่ะมวยล่ะเลยพุทธโสอนาဖြစ်น่ะมวยล่ะเลยป่ามาไม่ติชุมมาไม่ติชุมมาไม่ได้พามไม่ได้งามไม่ติส่งมวยกระกะอะสกาลงอ่ะเปียดะบุส่งอะเป็นไงเรอะเป็นป่ามาสิกุลุกุเมียเปวุณากันนะ ส่งอะเป็นกันสลงกันสิกุกุลุเมียเอ้ออลุลุอจุเปรามะปูอเมรุอเฟรุอะริเอ็มออกมาตินะเดะอ่อนน่ะอ่อนแจ่อ่อนนี่โกกว่ามึงอ่ะอจุเปฉะไล่ตามาอะลุส่งอะเป็นกันยุตุเมษาดิฏฐิจีดิเมียผิดฉินดะล่ะผิดฉินบ่ผิดฉินบ่ลุลุมะเปียวเปียวมั้ยเนี่ยรู้เปียวมั้ย တတိယဖြုတ်ငါပြောသည့်အုံဒီဖြုတ်ရုံနဲ့တတိယပြုတ်တာမဟုတ်ဘူးတတိယကဘုန်းကြီးစကားနားထောင်နေဖြုတ်လိုက်တတိယကမပြုတ်တဲ့အခါကျတော့နောက်တကမိုးလေးဝါတလားပြတ်တင်ကလေးနာစီလဲပြန်ပြန်တယ်ဖျားပန်းတာအချောက်ခံခံမယ်နှစ်ပန်းအချောက်မခံဘူးဖျားပန်းတာအညှို့ခံခံမယ်အုံညို့မညှို့စီနဲ့ ဟမ်ဆန်အိုးရဆန်ရော့ကျင်ရော့သွားပါစေတမိသားနဲ့တောက်နဲ့တောက်ရုပ်ရော့ကျင်ရော့သွားပါစေမနဲ့လေးရေခံရေမရော့စေနဲ့ရန်ကုန်မှာဘာမှာတော့သူမဟုတ်ကောဒီကြောင်မဲမှာအဲ့လိုပုဂ္ဂိုလ်မျိုးတွေအစွမ်းလန်းကြီးတဲ့ပုဂ္ဂိုလ်တွေရှိသလားမှန်မှန်လေးစား ရှိတယ်လားမှန်မှန်လေးစားရှိတယ်လားမှန်မှန်လေးစားမရှိလားမရှိဘူးပေါ့မရှိတယ်လည်းမဟုတ်ရှိတယ်လည်းမဟုတ်ပေါ့မရှိတယ်လို့ရှိတယ်လို့လို့ပေါ့မရှိတယ်အောင်ရှိတယ်အောင်ပေါ့တွေ့ကြည့်အလုံးမတန်ကြောက်စရာကောင်းလို့လို့သူတော်ကောင်းလို့ရှင်းပြနေတာဒီလိုမှမရှင်းပြရင်ရုပ်ကလို့ပေါ်ပြပြနာမသိဘာမသိတော့ဘူးမသိကမသိကိုမသိဘူးဟာဘာစကားကြီးတော့မသိကမသိကိုမသိဘူးမွေးတော့ကလည်းမသိဘူး ကွက်လန်ကွက်လန်နေတော့ထိုင်တော့လည်းမသိဘူးပြေတော့လေအဲအဲ့ဒါတော့မတိကမတိကိုမတိမွေးတော့ကလည်းမတိဘူးနေတော့လည်းမတိဘူးတည်လည်းမတိဘူးမတိတော့အမောင်နဲ့မွေးအမောင်နဲ့နေအမောင်နဲ့တည်ဘာလင်းမှကိုမရဘူးမွေးတော့ကလည်းကြောင်တောင်ကန်း
นี่เราเลยจ้องตองกันตีรอเลยจ้องตองกันอกัมบวชหนึ่งหมู่อกันนี่นี่อกันติเตียหึตีได้มาตาอกัมมาตาไลฟ์ปุ๊ดได้ลูกอ่ะไม่มีแน่ลูกดิตีได้ลูกอ่ะไลฟ์ปุ๊ดได้ลูกอ่ะตุ้ยจีเปียอกัมมาตาก็ไม่มีแน่ลูกอ่ะไลฟ์ปุ๊ดรอไผ่สายใหญ่ดีกาไผ่ใหญ่แท้ใหญ่อกัมมาตาจั่วรอหมู่บ่ เส้นซาจ้องจู้อมันเตียก็ไม่ติดาไม่เห็นน่ะก้านน่ะเนี่ยอดุๆเว้ยบ่ก้านก้านเห็นตะบวะญาณก้านเห็นตะตันตะลงทุกข์ยอมมาရှင်းมั้ยล่ะเอ้ถ้าจังมะลุหริดิฐิเนี่ยติจောက်เสียก้านน่ะปินสานันติยะกัญญีงาบากะมากบ่าเป็ดเย็นลุติเด้หริเนยตะเมษะฤดิกะกบ่าเป็ดเย็นกบ่าห้องเป็ดเย็นกบ่าติมาชุยคั่น ฮัลโหลอาจารย์จุญญุลุลุเปียนผิดเห็นนำมาส้นอะเปกันยุตมิสสาทิฏฐิสินษาเนาะดิทิฏฐิ3မျိုးจ้ะဘယ်လောက်ကြောက်เสียကောင်းน่ะမှတ်တော့ဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဟဲ့ဒီပရိသတ်သမုပ္ပါတ်တရားကိုစัจจနန္တဟောကြားတော်မူခဲ့တာကျေးဇူးရှင်မဟုတ်စွာဘုရားကြီး 1,000,000 ပေါင်1,900,000တိချာနာကြည့်ပရိသတ်သမုပ္ပါဒိဋ္ဌိပြုတ်လှုပ်ပြီးဟောတဲ့တရားတပုတ်မှမရှိခဲ့ဘူးဟောတိုင်းဟောတိုင်းဟာဒီဒိဋ္ဌိပြုတ်ပရိသတ်သမုပ္ပါဒိဋ္ဌိပြုတ်အကျေလေဟောတာစัจจနန္တဟောတာနိဗ္ဗာန်ဆုံးပြည့်ရဲ့ပေါင်းစုံနဲ့ဆိုရည်ဟောကြားတော်မူခဲ့တာတာမန်မို့လို့လားအရေးကြီးလို့လားအရေးကြီးလို့လို့ပါအလုံးသဘောပေါက်ရဲ့လားဒါကြောင့်မလို့ဟာဒီရှေ့ဒိဋ္ဌိဆိုရလ
Aro neiban dage gu luchin na bogo, ria dage biuchin na bogo. Abe liba ga abi dain luchin na bogo, maiye shi didi na dage didi na miulong. Mbe yaula pe yam. Nam shi didi pe buda panale buludle, presa tamau panale ya. Nyamalu piaye, achiau ne, achiau go, nale yam, nale le yam me, tabole pawame, sungle sungcha che chana yam. Shinlae. Itabi aku yoga dulu itu tiaw tiaw nani lah, kan nama nama ane lo. Presiden mau bawa alu ya soye begal leh, negwa di ati lah besok balah leh. Besok bayar kan ngapa di acung lah acung lah leh. Chana jula senya jula. Hati salah leh. Toga ga senya jute saga, mana? Toga ga? Tesaga. Mangai do. Mondi saya cuma kan naya lulu ya lah, acang dia acang. Abah bang bawa, abah kan naya ya, di lulu niset kan naya, saya juga kan naji, ojuzu naji, ojuzu kan naji, ya maba lalu, tiga itu lagu no pemulu, amanda yang tiga lah. Mati dah ga? Nah mati benda hobo riba luci naga. Alam awisan itu na paham bido payasi ma, tua bido ma suri metau na tau na. Yoyo tau na lah, kudo piwi tau na lah. Pilotaga tengkara, pilotaga sama tengkara tau mu papa no, punyabi tengkara, abunyabi tengkara, anesabi tengkara, kudo ye, agudo ye, tematha ye, hobi no, tapi anesabi tengkara tu tematha ni malu piye, piama pi yau cang kan ni piye, hobi no, tapi tengkara benda mu bale, kudo ye, agudo ye, tematha ye. Hobi no, punyabi tengkara, tengkara benda mio, alau benda alau le, tunglo ga bari le, kudo sura alau, agu do sura alau, jamabi yaujau alau, alau sura kan, kan sura alau, hobi no, tu lo kau nubiara kan, oh kan sura bahu biara alau ko biara. Kan sura bahu biar ale. Allah kau ye, kan kau me, Allah makau, kan makau. Tapi siapa? Oh malai. Ha, tapi itu alun tu orang tu macam apa? Kau tu Allah gollo ye, kau tu kan. Makau tu Allah gollo ye, makau tu kan. Tum nak kandan, tum mengkandan, tu bapa dan tu hodita. Oh malai. Kau dah lautan ni, kau dah ni, makau dah lautan ni, makau dah ni.
Kudo loda ne kaundan ne agudo loda ne ma kaundan ne. Ta mya swa bhaya tamata. Mya swa bhaya ye aso me mya swa bhaya ga he kaunda loda ne kaundan ne. Ma kaunda loda ne. Ta ga mya swa bhaya. Ho pong na bhyama na wada ga ro. Ye ya sa di kaundan ne pyatta da di ma kaundan ne. Man man leng san. Kaundo ne ne ma kaundo ne ko lakkha na niya ma. Bhyamana wara ko lakkhan da la man man lein no buddha wara ko lakkhan da la be wara lakkhan bhyamana wara sia san bhyamana wara hm aim pa nei yai do be nei yai pa lu ye da kaung do nei ခီးထွက်တော့ဘယ်နဲ့ထွက်လဲဘာလို့ရရထွက်လဲကိုအဲ့လိုယုံကြည်တယ်လို့ဓမ္မရီကလည်းယုံကြည်တယ်ခေကောင်းနေမင်းတို့ပြတ္တရာထွက်မတိုက်နဲ့စစ်တပ်နဲ့ရဲနဲ့တွေ့မယ်ရဲရစာထွက်တိုက်သူလည်းအနည်းငင်းနေလीသူလည်းယုံကြည်တယ်လीသူလည်းဘယ်နဲ့ထွက်တိုက်ဒုကလည်းဘယ်နဲ့ရွေးထွက်ကွက်တိပဲမှာ ပေရဲအခါကျတော့ကျွန်တော်ကျမတို့ရက်ကောင်းရက်မြတ်ရဲရစာမှာပဲသိပါမယ်ပြတ္တရာနေ့မသိပါဘူးလို့လို့ရတာရဲရစာနေ့မှာတမယာတိစာရင်ဘယ်လိုနေမလို့ရှင်းပါဘူးရဲရစာကြီးစားတာနော်နေကောင်းရက်မြတ်ကြီးစားတာလीချွတ်လိုက်ပါလားချွတ်လိုက်ပြီနေကောင်းရက်မြတ်ကြီးစားပါလားဆိုချွတ်တဲ့အမျိုးကရှင်တဲ့အမျိုးကပြတ္တရာမှာထညာစားမယ်ချက်လိုက်လေပြတ္တရာနေကြီးစားတာယူကြောက်ခဲကြီးမှပြီးတော့ရေတဲ့ပြစ်ချပေါ်စီသတိပေါ်စီသတိစုတောင်းစမ်းနစ်တဲ့အမျိုးကနစ်မှာပဲပန်းမွေးကလေးကိုရေတဲ့ပြစ်ချလိုက်နစ်စီသတိနစ်စီသတိစုတောင်းစမ်းပေါ်တဲ့အမျိုးကဒါပဲအတွေ့အုံနောက် တွေးဖို့ထားတာဆွေးဖို့ထားတာမဟုတ်ဘူးဟမ်မဟုတ်တဲ့နေရာမှာသွားပြီးတော့တလွဲဆိုရင်ကောင်းအတုံးချဟမ်စင်စာအေးလူကြီးကအဲ့ဒါတွေပဲအတွေးမှားရင်အလုတ်ကံမှာမှားသွားတာယူဆပါမှားသွားတာရှင်းရှင်းလားအေးဒါကြောင့်ကောင်းတာလုတ်တဲ့နေကောင်းတဲ့နေမကောင်းတာလုတ်တဲ့နေကောင်းတဲ့နေယောဂီတို့ကိုပြင်စရာတွေအများကြီးယောဂီတို့အုံနောက်မှာမိုင်းမိထားတာနဲ့ရမှာ ไม่สัตว์ดิไม้เนี่ยแน่น่ะหมอกูโหมซวยเนี่ยเนี่ยหึมะแหนกูเปลี่ยนออกมากระร้องใจกูเปลี่ยนออกมาตลอดกูเปลี่ยนออกมาตลอดหึมหมอกแต่อมาเนี่ยตลอดซวยราดากอมิยกิโดวีโดอติกะกุตุรีลงเปปงเปปงเลยอ่ะคันเนี่ยดุกะทิสะยะมะมันไม่ติดไม่ติดหากาไม่ติดไม่ติดเว้ยปิ้วลุดากาไม่ติดหรอกลุบิ๊ดไม่ตองลาตองลา โอ้โหปองตองแล้วดีบัวตองแล้วเบบัวตองแล้วเตยเจซุนะเตยมาก็ตีตองน่ะล่ะไม่ตีตองน่ะล่ะไม่ตีดากไม่ตีดาตองน่ะก็ตองแล้วတော့အခုခန္ဓာမရဘူးလားမရပါဘူးဒီခန္ဓာအလိုလိုရတာလားအကြောင်းတရားကြောင့်အကြောင်းတရားကိုကြည့်လိုက်တော့ဘယ်သူနဲ့ဘယ်သူပါလဲမရပါဘူးဒါဖြင့်ဘုရားရှိခိုးပတ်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 နဲ့ငါးပြာအာယုံကာမကုံဘုံဘဝနဲ့ယာဓုကုန်ဒီပါဝါအာနာစီစေဥစ္စာတောင်းနေပြီဆိုတော့ကဘယ်သူနဲ့ဘ
ตองเก๋บาเด้ลูกบดุละตะติเปียมาพ้องลูกพี่ลูกไม่เอาหรอกเปียลูกขนาดนี้ไม่เอาล่ะอะลุละยะล่ะจ้องได้ยะจ้องนะไอ้จ้องเตยะผิดเดอเวสสารเนี่ยตะนันเนี่ยปองตองถ้าจ้องพญาศิษย์มาอายุงาบกรรมกุฏิยะบมบวรดิตะกงกกะไม่ลีบวรเนี่ยอเปอเสอมอมันบาดิเนี่ยตองตองตันดังกูเล่อเนกกูเสียอตินตระงาดาจีญูเสียลีเวลูกกะลีฉีลูสนอบวกกระวนเนี่ย ตันดังโกเล่อตินตระงโกเผยတော့มาตุหนလုံးသားတွေကသူ့စန္ဒတက်ကိုနားထောင်ကြည့်လောကီဥစ္စာအာယုံကာမဂုဏ်ရာထုဂုဏ်တိပါဝါအာနာတောင်းနေပြီဆိုတော့ကဘယ်သူလည်းမသူပေါင်းနေဘူးပါဘုရားသွားပြီဝိဇ္ဇာနဲ့ပေါင်းနေပြီဒါအဝိဇ္ဇာနဲ့ကအဝိဇ္ဇာဆိုတာမောဟတဏှာကကုသလအကုသလ
Tuawi. Sono den baga daga kubo. Ayo ngama kamu kontena bombo wargo. Sudau ni daga. Kudure bayo. Tuawi. Kudure aku tu yobi. Joro acubi chalabi. Acubi ledo kana benama jaro. Pantes sale. Tukangan sinya jute saga. Onai do sinya jute amma. Tumya ya la kurang ya la. Alulu ya la acang de ya acang la. Acukan sinya jute suye. Ah, tabe pinya si tu lokong tu tuapia tu tau mien ne. Pinya si tu lokong nenne piu amya ya ngam yung la mien de la. Mien ma bot ma lekong tu doma. Acuga siye juzi acau nga siye acau mulu temu dia desa oh temu dia ga siye acau desa ga aman pangai do siye acau aman ya kay payasi ma sono dem bangkat dah kakutu ayo ngapa kau mengkong tiada gus sudau ni de hari awesa ni tenaga aku tu tapi payasi ma tua do bodo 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 na sya si si ne Bhadis Sari Tua Puan. Yeye biya Bhadis Sari Puan. Nya Swabiya ka Tumudiyah Tisa Puan lu hodala, Peh lu hodala. Angko Panita Dukhan Tumudiyah Tisa Pahadab Banti Me Bekawe Pobwe Nano Tute Tudhan Itu. Sekong Urawari Nyana, Urawari Pinya, Urawari Wesa, Ura Alago, Urawari Oh, Lekau Nino Tua Kewi. Oh, Laida, Yul Laida, Pah Laida. Bhabiya Manam Diyo. Hmm? Mau lah lagi, tapi saya cari lihat ini, muncul lagi lah. Aduh, ni soal dia kan, temu dia di sapa, ada apa pe? Temu dia di sapa itu, berdua pe kain lah. Dia ye dia berdua pe kain. Lalu tu lagi ni pe bahasa wenau. Bahasa bahasa wenau tu sekarang nak tahu mana? Dia kan temu dia di sapa itu, dua balu. Dia kan, dua, pe bahasa wenau mana? Buddha bahasa orang sura bahaya orang tu. Tiada aku tu mula terasa bahaya tu. Tiada bahalo. Tiada bahasa orang malu. Orang macam lu tu pilih ni lah. Macam ni ada punya macam ni nak pula dia kan? Macam pilih anak dah jauh punya macam ni lah. Hah? Aduh, ku ini macam ni dah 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 ni. Ni di kau ni mampau ni, di mampau ni, di cemian lagi. Yo, mampau. Hah? Tua jenis tua pian jenis apa pian tiri tahu dekau nak bang, eh? Nih nak lau semua ni dah. Di amiti ya allah, di apeti ya allah, tede bu he. Nak lau semua ni dah aku, nih ngap jauh sekarang nama tahu mu, balik, nih ngap jual tanya lah. Biola lah, balu biola. Bahpin lu biola dong. Oh, ku biola sekarang nama tahu lu, balu biola itu. Nengaku yuai tak ni dah lalu, biola biola, bahasa lu bio, kau bio sekarang, belu biola itu, kau mian suap dia, tu mula ada sahur barai tu, tuh apa lu, kau yang malas sihir lah, tu sekarang nak tahu nala, bahasa lu, ha? Bio bio, aku mian bersih tu lulu jun lulu caw lulu lom ni, tapi lulu nanti kau bio. Berdua dong. Padahal dah. Hah. Ya, dia yang bawa dia. Ada dia yang bawa dia. Turu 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 turu. Mungkin ni muncul ni lagi. Ya, yang dia jadi nak duka apa? Kay. Tengah lojam. Si Xiao, yang dia jauh mula. Dia tu bawa dia. Pabila itu lalu, tiga tu, pabila tu, asyik nak kali, tu kau jibya di barat mai, aku lu tenan di barat tapi ibu lagi, tu kau jibya di barat mai, tengah jam dia kata, pergi pergi lalu, kama, dia ayam tain lagi, mesu ayam main lagi, tiaw dia dari b, hey, ni dia ayam tain lagi, apa malai, eh, kau kau dia ayam tain lu jay tain le, beri. Kudre aku tu jaman le, beri u. Tumbuh dia tu siapa lupa mana? Hmm, tu ramai dia hari ini juga. Tidak aga.
อู้โกโลเนี่ยกูหุบไล่ไปสวยตายานี่ล่ะกะอะไรเนี่ยปองๆไปหลุดออกบาติสสารีบัวတော့กะอะไรกะตมุริยะติสสารีบัวแกတော့อะกูบาติสสารยาတော့กะดิบัวดิเตียမျိုးมะนาวุติอุมะล่ะไม่ติพระยาศิษย์ตัวอยู่บาติสสารีปองมาတော့ดาเรากุตุไส้กะไปเปียวดิเนาะเตียตายีตมีสีวายนักงานยีลุยไส้กูแท้ไม่เปียวได้บุ เพริซาบายาวอเมยาวอเมยาวบายาวเนาะเมยาวเนาะเพริซาบอมามีตวยกันเนี่ยยีไล่ตะโลเว้ยตัวก็อเมบ่อเมเส้นนี่ล่ะโหล่ะถ้าจังมตายตะมีสีวายนักงานยีลุมีแท้กูไม่เปียวได้หูนะกูตัวหลบป่าเดสุดาดอมมาอากุตุยอไปแล้วตมุริยะติสสาปวาได้เยอากุตุจ้ะรอปูซูบิบ่หึตะณีกงตะณีกัน ဘာသာရေးလောက်တော့လဲသမုဒိယသစ္စာတာယသမီစီဝိုင်းနိုင်ငံလို့သမုဒိယသစ္စာဟမ်ဆင်းရဲကြောင်းလေးလုံနေမှာတော့ဒီပုဂ္ဂိုလ်တွေဘယ်ချမ်းသာချူရမှာလဲဆင်းရဲကြောင်းလို့ရင်ဆင်းရဲချူပဲရမှာပေါ့ဒီလိုနဲ့တန္တရာမှာသစ္စာဘယ်နှပါးနဲ့လည်နေရလဲဘာသာရေးပြောဘာသစ္စာနဲ့ဘာသစ္စာသမုဒိယသစ္စာဒုက္ခသစ္စာသမုဒိယသစ္စာဒုက္ခသစ္စာကဆင်းရဲကြောင်း ဒုက္ခသစ္စာကဆင်းရဲကြောင်းဒုက္ခသစ္စာကဆင်းရဲကြောင်းဆင်းရဲကြောင်းဆင်းရဲကြောင်းဆင်းရဲကြောင်ဘုဒ္ဓနဲ့ဘုသူကြောင့်အဝိဇ္ဇာနဲ့တဏ္ဍာဒါကြောင့်ဒုက္ခအမျိုးမျိုးရောက်ရခြင်းအရင်အမြစ်ကိုပြပါဆိုရင်ဘုဒ္ဓနဲ့ဘုသူပါလေဝိဇ္ဇာနဲ့တဏ္ဍာဒါကြောင့်ဒုက္ခရလေတမယအရင်အမြစ်ဒီဘုဒ္ဓနဲ့ဘုသူပါလေ ถ้าจังอเยอเมมุโลมุลาอเยเมมุโลนะพะสุรากะอเวสสารเนตนะป้องไล่ดอกบานะพะอเตตุงกะทุกข์ยောက်แค่ดาเนี่ยบดุนะบดุจอกอเวสสารเนตนะอะกูปะสุบมะคันนายะณีดาทุกข์ยောက်ณีดาเนี่ยบดุนะบดุจอกอเวสสารเนตนะแกดีบัวมาหะริอเวสสารเนตนะกูตูรากองโนพုံๆโตมะเปตัดไหนดอกบาวุซออนาคัตมาบาติสสะเปลี่ยนยะมา ဘုဒ္ဓနာဘုသူကြောင့်ဝိညာဉ်ပါဘုရားဒါဖြင့်အတိတ်ကဒုက္ခရောက်ခဲ့တာလေအဝိဇ္ဇာနဲ့တဏှာကြောင့်အခုပစ္စုပန်ဒုက္ခရောက်နေတာလေဝိညာဉ်ပါဘုရားဒီအဝိဇ္ဇာတဏှာမချုပ်ရင်အနာဂတ်မှာဘာပြန်ရောက်မှာလဲဒုက္ခတွေပြန်ရောက်မှာဒုက္ခတွေပြန်ရမှာရှင်းလားရှင်းပါဘုရားဒါဖြင့်ဒုက္ခရလေတမယဘုဒ္ဓနာဘုသူကြောင့်ဝိညာဉ်ပါဘုရားဟာဒီအဝိဇ္ဇာနဲ့တဏှာအတိတ်တစ်ခုလည်းန
ကာလာသုံးပါလုံးနဲ့မဆိုင်ဘူးလားအဲ့လိုကာလာသုံးပါလုံးနဲ့တက်ဆိုင်လို့ဟဲ့ဒီအဝိဇ္ဇာနဲ့တဏှာမူလနှစ်ပြလင်္ကာဆက်ဝဲအလေကောင်တဲ့တဲ့မှာရေးထားတာဘာကြောင့်အလေကောင်တဲ့တဲ့မှာရေးတာလဲမေးရင်ကာလာသုံးပါလုံးနဲ့တက်ဆိုင်လို့ပြောကာလာသုံးပါလုံးနဲ့တက်ဆိုင်လို့ရှင်းလဲနော်ဘာအယောင်နဲ့ရေးထားတော့ ဘာဖြစ်လို့အနီရောင်နဲ့ရေးတာတော့အရေးကြီးလို့ပြောပါလေအရေးကြီးလို့ဟုတ်တယ်အရေးကြီးလို့အနီရောင်နဲ့ရေးရတာရှင်းရှင်းလားရေတန္တရာလဲချင်းမှာအရေးအကြီးဆုံးပွိုက်ဟာဘယ်သူနဲ့ဘယ်သူတော့အဝိဇ္ဇာနဲ့တဏ္ဍာဒါကြောင့်အဝိဇ္ဇာတဏ္ဍာအကြောင်းရင်းခံလို့သစ္စာဘယ်နှပါးနဲ့လှည့်ရတာဖရာဟောတာသစ္စာဘယ်နှပါးအရေးလေးပါးမှာမကောင်းသစ္စာနှစ်ပါးအကောင်းသစ္စာနှစ်ပါးမကောင်းသစ္စာနှစ
ตะบี้หมอกแค่เลยหละอกองติสสารณปาโกตัตตันตระลงตะบี้หมอกแค่ล่ะแม้กาติสสารนั้นโดติสสารโน่ตั้วลาบนะมากองติสสารณปาโกยินวะไปไปอมวยกันลุกแค่จ้าล่ะทุกข์เนี่ยตมุริยะตมุริยะเนี่ยทุกข์หึปะดุเนี่ยปะดุยะเล็ดเฉ็ดตัวถ้าจังมะลุมูลณภาเจ้า ตันตระเลเนียราบะตันตระเลียราติสสารนครเนี่ยเลียราရှင်းมะล่ะရှင်းပါဗျာဒါကြောင့်မလို့ตันตระเลียราဖြစ်စဉ်ติสสารကနှစ်ပါးဖြစ်စဉ်ติสสารကနှစ်ပါးဖြစ်စဉ်ติสสารကตมุริยะทุกข์จิ้นสินติสสารကเมกะนิโรธหอสินติสสารก 4 ပါး
ရှင်းလားတဲ့ဟောစဉ်တစ္ဆာကလေးပါဖြစ်စဉ်တစ္ဆာကနှစ်ပါခြင်းစဉ်တစ္ဆာကနှစ်ပါဘောပေါက်ပါလားဒါဖြင့်ဒုက္ခရောက်တဲ့မြတ်အလိုလိုလားအကြောင်းကျလာဟဲ့ဟောအကြောင်းအဝိစာတဏ္ဏတမှုရိယတစ္ဆာဒီပုဂ္ဂိုလ်တတ္တဝါလားဓမ္မဓမ္မဟောအကြောင်းဓမ္မအကြောင်းဘာပေါ်တာလဲဟဲ့အကြောင်းဓမ္မအကြောင်းဘာဖြစ်တာလဲအကြောင်းဒီအကျိုးဒီဘောပဲပေါင်းလိုက်တော့ อ๋ออย่าอย่าอาจารย์อุจุเวลุปั้นๆไหนๆนาแลไล่ได้ส่วนอ๋อบ้าจ้องทุกข์ยောက်ตาบ้าจ้องหลุผิดตาแลส่วนตันเตยลาเสียหลุอมล่ะหลุบ่ครับอะดูเตยดาบาเลยวุสิเกษาบะดูเตยดาบาเลยวุสิเกษาอ๋อบ้าแน่บากูนาแลแลหลุอาจารย์เนี่ยอจิโอนาแลไล่เปียวๆบาเลยนาแม่ครูอาจารย์จุปอญัญชินน่อบาเต ธรรมอโจกะแลธรรมธรรมกูธรรมอันใต้นาละบดุเปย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 ธรร
ตอราบันติอเปลิบะกะสัจฉะเลจฉะลุเลเมลุโซเมจะฉะตันเลจันเนตินันเนเพียงเสร็จหอมเมนายสีตวลุตวจาอุสุเปียอะลองกุอิจัมมาจินสัยฉันนาจินหริยะณะลุงเอจินเลตันชินจินเนปิสุญญาบิลิอิบวาอิขันธะเนเวอริยะปกฏุปกุญญะตุรกังยะตนะอริยะอสิจีริผิดนายจาบาสิเปีย